ဒီနှစ်ပရီးမီယာလိဂ်ရွှေဖက်နှက်ကရောဟာလန်အတွက်ပဲလားဘသူတွေကသူနဲ့အပြိုင်ဂိုးလိုက်သွင်းပြီးရွှေဖက်နှက်စုကိုလုမလဲဒီနှစ်ပရီးမီယာလိဂ်အတွက်ရွှေဖက်နှက်စုရဖို့ရေပန်းစားတဲ့တိုက်စစ်မှုတွေအကြောင်းပြောပါမယ်လက်ရှိပရီးမီယာလိဂ်ပွဲစဉ်ခုနှစ်ပြီးတဲ့အချိန်ဂိုးအများဆုံးသွင်းတဲ့ကစားသမားစာရင်းမှာတော့မနစ်က36ဂိုးသွင်းပြီးရွှေဖက်နှက်ရခဲ့တဲ့မန်စီးတီးတိုက်စစ်မှုဟာလန်ကပဲ8ဂိုးနဲ့ဦးဆောင်နေတယ်ဒီနှစ်မှာအထူးခြေသွန်းပြပြီးတော့ဂိုးတွေအများကြီးသွင်းနေတဲ့စပါးရဲ့တိုက်စစ်မှုစွန်အောင်မင်းကလည်း6ဂိုးနဲ့ဒုတိယလိုက်နေတယ်။ဝက်ဆမ်ကွင်းလယ်လူဂျရက်ဘိုဝန်ကတော့5ဂိုးသွင်းပြီးတော့တတိယလိုက်နေပါတယ်။မနစ်ကဟာလန်နဲ့အပြိုင်ကျဲပြီးတော့ဂိုး30နဲ့ဒုတိယရခဲ့တဲ့ဟာရီကိန်းကတော့ဒီနှစ်မှာဘိုင်ယန်ကိုပြောင်းသွားပြီးဖြစ်ပြီးတော့ဂိုး20သွင်းပြီးတတိယချိန်ခဲ့တဲ့ဘရန်ဖို့တိုက်စစ်မှုအိုင်ဗန်တိုနေကလည်းပုံကိုယ်ကြီးကိစ္စတွေကြောင့်ဘရန်ဖို့အတွက်ဂိုးထိပြန်ပြီးတော့မကစားနိုင်သေးပါဘူး။မိုဆာလာကလည်းအခုထိ3ဂိုးပဲရှိသေးတယ်လို့မန်ယူတိုက်စစ်မှု Rashford ကလည်းဂိုးပေါက်ပျောက်ပြီးတော့တဂိုးပဲသွင်းနိုင်ပါသေးတယ်။အဲ့တော့ဒီနှစ် Premier League ရဲ့ရွှေဖက်နှက်စုအတွက် Bogey တွေရဲ့အလေးပေးမှုအမြင့်ဆုံးကစားသမား9ယောက်ကိုကျွန်တော်တို့ပြောကြည့်အောင်။နံပါတ်5 Marcus Rashford ဒီစင်းနဲ့သူပါလာတာကတော့အန်အောချင်စရာကောင်းရင်ကောင်းလိမ့်မယ်။ဘာလို့လဲဆိုတော့ Marcus Rashford ကဒီနှစ်ပေါ်လုံးရာသီမှာတော်တော်လေးကိုဂိုးပေါက်ပျောက်ပြီးတော့လက်ရှိအချိန်ထိသွင်းဂိုးတဂိုးပဲရထားသေးလို့ပဲ။ဒါပေမဲ့နာမည်ကျော်ဘူဂီတိုင်တချို့ကတော့သူ့ကို25လေးတလေးနဲ့ရွှေဖက်နှက်စုအတွက်လေးပေးထားတော့ပါပဲ။ဒီလိုရေပန်းစားမှုနဲ့ထိုက်တန်တဲ့ခြေစွမ်းမျိုးဂိုးသွင်းအားမျိုး Rashford ပြန်ရလာနိုင်မလား။ပြန်ရမယ်လို့ထင်လို့ဘူဂီတွေကအခုထိအလေးပေးထားတာလားပေါ့နော်။ခြေစွမ်းကျနေတဲ့အချိန်တွေကိုကြော်ဖြတ်ပြီးတော့အကောင်းဆုံးပြန်လာနိုင်မလားဆိုတာကလည်းစိတ်ဝင်စားစရာကောင်းတယ်။နံပါတ်၄ကတော့ Aston Villa တိုက်စစ်မှု Ollie Watkins ဒီနှစ် Premier League မှာသူကတော်တော်လေးကိုစိတ်လှုပ်ရှားစရာကောင်းတဲ့တိုက်စစ်မှုပဲ။Watkins ကဒီရသည် Aston Villa ရဲ့ Premier League 9ပွဲမှာဓာတ်ရိုက်ဂိုးပါဝင်ပတ်သက်မှု9ကြိမ်ရှိထားတယ်။ကိုယ်တိုင်၄ဂိုးသွင်းပြီးတော့ကစားပေါ်တွေကို3ဂိုးဖန်တီးပေးထားတဲ့အထိခြေစွမ်းပြနေတယ်။တကယ်ဆိုရင် तू ကမနှစ်ခရဲကတောက်မဲ့မိခဲ့တည်းရဲရဲဆိုသလိုပဲ Aston Villa အတွက်ခြေစွမ်းပြခဲ့ပေမဲ့ထင်တော့တော့ဂိုးတွေမသွင်းနိုင်ခဲ့ဘူး။ဒီနှစ်တော့အရှိန်အဟုန်တွေအများကြီးနဲ့ဂိုးတွေသွင်းဖို့အတွက် Watkins ကစူးစမ်းလာတာပါ။လက်ရှိ Premier League ရဲ့ဂိုးသွင်းအများဆုံးကစားသမားစာရင်းမှာလည်း Haaland ဆိုအောင်မင်းနဲ့ဘိုဝန်တို့ရဲ့နောက်မှာတခြားကစားသမား9ယောက်နဲ့အတူပူးတွဲရပ်တည်နေတယ်။ဒီရသည်ဂိုးသွင်းအများဆုံးဖြစ်နေတဲ့ဟာလန်နဲ့3ဂိုးပဲကွာသေးတာကြောင့်ဘာမှမစိုးမျှော်လင့်လို့ရတဲ့အနေအထားလို့လည်းပြောလို့ရပါတယ်။ရွှေဖက်နှက်စုအတွက် Watkins ကို Bogey Dine ရဲ့အလေးပေးမှုကတော့24:4ပါ။နောက်တစ်ယောက်တတိယမြောက်ကတော့ Mohamed Salah Liverpool Liverpool ကစားသမားဘဝမှာ Salah ရဲ့ဂိုးသွင်းအားကဘယ်တော့မှ short တွက်လို့မရတဲ့အထက်မှာပါတယ်။ဒါပေမဲ့ဒီရသည်မှာတော့သူကဂိုးတွေသွင်းဖို့ထက်ဂိုးတွေဖန်တီးပေးတဲ့ဘက်ကိုပို့ပြီးတော့အားတန်လာတဲ့သဘောမျိုးတွေ့ရတယ်။အဲ့ဒါလေးတစ်ခုကတော့စောင့်ကြည့်ဖို့လိုတယ်။လက်ရှိအချိန်ထိသူ့ရဲ့ဂိုးပါဝင်ပတ်သက်မှုနှုန်းထားကတော့အားရစရာကောင်းနေတော့ပဲ။လီဗာပူးအတွက်ပရီးမီယာလိဂ်9ပွဲမှာဂိုးပါဝင်ပတ်သက်မှု9ကြိမ်ရှိတယ်။ကိုယ်တိုင်3ဂိုးသွင်းပြီးတော့အသင်းပေါ်တွေကို4ဂိုးဖန်တီးပေးထားတယ်။ရွှေဖက်နှက်စုအတွက်သူ့ကိုအလေးပေးထားတာကတော့14:4:4ပါ။နံပါတ်1ကဆောင်းအောင်မယ်။2021-22ဘောလုံးရာသီမှာဆောင်းအောင်မင်းကဆာလာနဲ့အတူပရီးမီယာလိဂ်ရွှေဖက်နှက်စုကိုပူးရဲဆုပ်ခူးနိုင်ခဲ့တယ်။တော်တော်လေးနဲ့အသေးအမှတ်ပြုခံခဲ့ရတယ်။အဓိကတိုက်စစ်မှုဟာရီကိန်းရှိတဲ့ဂျားတွေကပဲစပါအတွက်အထူးခြေစွမ်းပြပြီးအနည်းချက်မှာသူကဂိုးတွေသွင်းခဲ့တာ။အထူးသဖြင့်ပနော်တီတဂိုးမှမပါဘဲနဲ့ဒီစုကိုဆုပ်ခူးနိုင်ခဲ့တာကြောင့်လည်းပို့ပြီးတော့အချီးကျူးစရာအသေးအမှတ်ပြုစရာဖြစ်ခဲ့တယ်။ဒါပေမဲ့ပြီးခဲ့တဲ့ရာသီမှာတော့ဆွန်ကတိတိတာတာပဲခြေစွမ်းရောဂိုးသွင်းတော့ရောကျသွားတယ်။ဒီရာသီမှာသူနဲ့အတွက်ဖက်သိမ့်မိတဲ့တိုက်စစ်မှု hurricane ကလည်းထွက်သွားပြီဆိုတော့သူပို့ပြီးတော့ကျသွားဖို့ပဲလို့အများစုကထင်ခဲ့ကြတယ်။ဒါပေမဲ့အဲ့ဒီအထင်တွေမှားတယ်ဆိုတာကို तू ကတက်တည်ပြခဲ့ပြီးတော့အကောင်းဆုံးဂိုးသွင်းနှုံးနဲ့ပြန်လာခဲ့တယ်။လက်ရှိ Premier League ပွဲစဉ်9ပွဲပြီးတဲ့အချိန်မှာ6ဂိုးသွင်းထားတဲ့ဆွန်အောင်မင်းကထိတ်ဆုံးကဟာလန်ကို2ဂိုးအကွာနဲ့ကတ်ပြီးတော့ဖိအားပေးနေတယ်။ရွှေဖက်နှက်စုအတွက်သူ့ကိုအလေးပေးမှုကတော့12:4ဖြစ်ပါတယ်။နံပါတ်1ကတော့ Man City ရဲ့ဟာလန်ပါပဲ။ဒီစီးရင်ရဲ့နံပါတ်1ကဒီဂိုးသွင်းဆက်ကြီးဆက်ရုပ်ကြီးဟာလန်ဖြစ်နေတာကတော့အထူးအံ့ဩစရာမရှိပါဘူး။သူဒီစီးရင်ထဲမှာမပါမှသာအံ့ဩစရာကောင်းမှာပေါ့နော်။မနစ်ကပရီးမီယာလိဂ်မှာစံချိန်တင်36ဂိုးထိသွင်းပြီးတော့ရွှေဖက်နှက်ယူခဲ့တဲ့ဟာလန်ကဒီရသည်မှာလည်းရွှေဖက်နှက်စုကိုနောက်တစ်ကြိမ်ထပ်ရဖို့ထိတ်ဆုံးကရေပန်းစားနေတယ်။သူကိုယ်တိုင်ကလည်းချိန်နေတယ်။လက်ရှိမှာလည်းပွဲစဉ်9ပြီးတဲ့အချိန်မှာသွင်းဂိုး8ဂိုးနဲ့သူကပဲဦးဆောင်နေတယ်။ရွှေဖက်နှက်စုအတွက်သူ့ကိုအလေးပေးမှုကတော့14:4ဖြစ်ပြီးတော့တော်တော်လေးကိုဒါကမြင်မာတဲ့အလေးပေးမှုလို့ပြောရမှာပါ။အခုမှရာသီအစပိုင်းနဲ့ရှိသေးတာကြောင့်အပြောင်းလဲတွေကတော့အများကြီးဖြစ်လာစရာရှိသေးတယ်။ဟာလန်အတွက်လည်းဒီနှစ်တော့ရွှေဖက်နှက်ရဖို့ကမနှစ်ကလောက်လွယ်မယ်မထင်ဘူး။ကျန်တဲ့ကစားသမားတွေတိုက်စစ်မှုတွေကသူ့ကိုအပြိုင်ဆိုင်လိုက်ကြတော့မှာပဲ။ဒီနှစ် Premier League ရွှေဖက်နှက်စုကို
အခုကျွန်တော်တို့တင်ဆက်ပေးခဲ့တဲ့ကစားသမား9ယောက်ထဲက1ယောက်ယောက်ပဲရသွားမလားဒါမှမဟုတ်မထင်မှတ်တဲ့တခြားတိုက်ဆက်မှုတစ်ယောက်ကပဲသူတို့စီကနေဖြတ်လို့သွားမလားဆိုတာကတော့စိတ်ဝင်စားစရာကောင်းပါတယ်ကျွန်တော်တို့ပြည်သက်တွေကရောဒီနှစ်ပရီးမီးယားလိဂ်ရဲ့ဂိုးသွင်းအများဆုံးရွှေဖက်စုကိုဘယ်သူရမယ်ထင်လဲ comment မှာရေးပေးခဲ့ကြပါဦး